ตินยูเนอตวิงะเมยองเนียอะแหนบยามาเมสนาชินปีดูรีอยะบะลีลาซ่องจีอะพเวซีรีปาร์ตี้กะเซลุไลเดเมยองซ่องจีโกซเลรีตัสไซยายวยกอกเวคอมมิชั่นอะพเวซีรีเนซีก้านีบาระปะเตินยูเนกะเมสนาชินปีดูรีกะรออะเซนปีปีเนลวยกูซัวเบเมเป้นไนเกจาบาระမနက်6နာရီမဲရုံခွေနှောင်းကအနေငယ်ကြံ့ကြာမှုလေးတွေရှိခဲ့ပေမဲ့ပြန်အဆင်ပြေသွားပါတယ်လို့ NLD ပါတီကမဲရုံစောင့်ကြည့်လေးလာရေးကိုယ်စားလှယ်ကိုလှိုင်မိုးတွေကဆိုပါတယ်ညနေမဲရုံပိတ်ချိန်မှာရမီရဖတွေအပါအဝင်အားလုံးစောင့်ကြည့်သွားမှာပါလို့လည်းဆိုပါတယ်ပထမဆုံးတော့နည်းနည်းလေးကြံ့ကြာတယ်ဗျဘာကြောင့်လဲဆိုတော့ဒီစားရနှာရှာတဲ့နေရာမှာလေနည်းနည်းလေးကြံ့ကြာမှုတွေရှိနောက်ပိုင်းတော့နည်းနည်းလေးမြန်လာပါတယ်မဲရုံပိတ်တဲ့အချိန်ကျရင်တော့ကျွန်တော်တို့အကုန်စောင့်ကြည့်မှာပါခင်ဗျရမီရဖတွေလည်းကျွန်တော်ထိုက်ကြထားပါတယ်ပြီးတော့ကျွန်တော်တို့ဒီလိုပယ်မဲတွေမဖြစ်အောင်လည်းကျွန်တော်တို့တင်တန်းနေနော်နေရောညာရောကျွန်တော်တို့လိုက်ပြီးတော့ရက်ွက်ထဲမှာကျွန်တော်တင်တန်းဆင်းပေးထားပါဆိုတော့ကျွန်တော်တို့ရက်ွက်ကတအားနှုံချရဲနေလုံနေစားလေးတွေအစာမတက်တဲ့လူတွေတအားများတဲ့အတွက်ကြောင့်ကျွန်တော်တို့သေချာလေးတော့လုပ်ပေးထားပါတယ်ခင်ဗျမဲပြရတာအဆင်ပြေတယ်လို့ကိုယ့်ရဲ့စန္ဒာမဲကိုပယ်မဲမဖြစ်စေဖို့မဲပညာပေးအစီအစဉ်တွေကိုလေ့လာထားခဲ့တယ်လို့မဲယုံအမှတ်130မှာမဲစန္ဒာပေးခဲ့တဲ့ပသိမ်မျိုးကန်တဦးကဆိုပါတယ်သူကတော့နာမည်ကိုထုတ်ဖော်ပြောကြားခြင်းမရှိခဲ့ပါဘူး။ဟိုဟာအဆင်ပြေပါလေ။တို့တတ်နိုင်ဆုံးကောင်းအောင်တို့စီစဉ်ပေးထားပါလေ။ပယ်မဲ့မဖြစ်အောင်လည်းကျွန်တော်တို့ဒီဒီပြရပြတဲ့အတိုင်းဘီးဆိုင်ပြီးတော့ထည့်တာပေါ့။ကိုကမနေ့စောနေမှုဘူးကင်းဆိုတော့လေ။စောချီကိစ္စလုံးဝမလုပ်တလို့ပြီးတော့ဆိုစောစောလာရတာ။မဲယုံကိုလေးလာစောင့်ကြည့်ရတဲ့အရက်ဖက်အဖွဲ့စည်းတစ်ခုကကိုစီယာထွန်းကတော့သူစောင့်ကြည့်ရတဲ့မဲယုံမှာမနေ့ပိုင်းအချိန်ကအဆင်မပြေဖြစ်ခဲ့ရတဲ့အကြောင်းတွေကိုပြောပြခဲ့ပါတယ်။အခုကျင်းပနေတဲ့ရွေးကောက်ပွဲကနေစစ်မှန်တဲ့ဒီမိုကရေစီနိုင်ငံပေါ်ထွန်းလာဖို့ကိုလည်းဆူတောင်းပေးခဲ့ပါတယ်။စောစောပထမပိုင်းလေးကနည်းနည်းလေးဟာကတိကောက်လေးဖြစ်သွားတာပေါ့။ဒါတော့ဟိုအရင်ရောက်တဲ့လူကမပေးရဘဲနဲ့နောက်မှရောက်တဲ့လူကအဲ့လိုမျိုးပေးရတာဟာကျွန်တော်တို့နည်းနည်းလေးချိန်ချင်းလေးဖြစ်သွားတာပေါ့နော်။ဒါအခုတော့ပြန်ပြီးအသင်ပြေသွားပါတယ်ပေါ့နော်။ဒါနဲ့ကျွန်တော်တို့ကလက်ရှိအောက်ကြီးတော့ကြည့်နေအောင်ဒါတော့အပေါင်းကပြည်သူတွေကတော့အပေါင်းအေးဆေးပဲအားရပဲပေးရတယ်။အဲကျွန်တော်နောက်နေနေပြောရရင်ကျွန်တော်ပြည်သူလူထုကြောင့်လည်းမမကံကံရွေးချယ်တဲ့ဒီမိုကရေစီပေါ့နော်။မမကံရွေးချယ်တဲ့နိုင်ငံကြီးဖြစ်ပါလို့ဆိုတော့မှာ။ပြည်သူတယောက်အနေနဲ့ကိုယ်နိုင်ငံတိုးတက်ကောင်းမွန်အောင်မဲပေးဖို့မဲယုံမခွင့်ခင်မနက်9နာရီခွဲလောက်ကတည်းကမဲယုံရှိမှလာရောက်စောင့်နေခဲ့သူကမမိုးကေတီပါ။သူ့ရဲ့မဲကိုခိုင်လုံမဲဖြစ်အောင်တိကျစစ်ဆေးပြီးမှမဲပေးခဲ့တယ်လို့ဆိုပါရယ်။ပြည်သူတွေအားလုံးကိုကြိုက်တဲ့ပါတီကိုမဲပေးပြီးကောင်းမွန်တဲ့နိုင်ငံတစ်ခုဖော်ဆောင်နိုင်ကြပါစေလို့လည်းဆုတောင်းပေးခဲ့ပါသေးတယ်။ကိုယ့်ရဲ့နိုင်ငံကောင်းဖို့အတွက်နိုင်ငံလုံးကောင်းဖို့အတွက်ပြည်သူတရားနဲ့မဲလာပေးရပါ။ဒီမှာမဲရုံမဖွင့်ခင်9နိုင်ခွဲလောက်တည်းရဒါပြီးဆောင်ပြီးတော့မဲပေးရပါ။ပြည်သူတရားနဲ့ပြောချင်တာပေါ့။နိုင်ငံဒီနိုင်ငံအတွက်မဲပေးတာပေါ့နော်။ဟိုခုံပါတယ်။ကိုကြိုက်တဲ့ပါတီကိုလည်းကိုပေါ့နော်။ဟိုပြည်သူတွေအနေနဲ့အားလုံးလည်းဆုတောင်းပေးပါ။နိုင်ငံကောင်းဖို့အတွက်အကုန်လုံးမဲပေးကြပါကိုကြိုက်တဲ့ပါတီကိုပေါ့နော်။